င်္ဂလန်နဲ့ခင်ပါရှင်မီဇီဝါတက်ဗျူစီစဉ်စတင်ပါပြီ။မီဇီဝါတက်ဗျူစီစဉ်ဒီကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေတာပါ။မင်းကန်ပြောင်စုမှာကိုဗစ် -19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမီဇီဝါတက်ဗျူရဲ့ရုပ်သံစီစဉ်ဒီကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်။မေကပြာစုစတန်ဖတ်တက္ကသိုလ်ရှော်ရန်စတိုင်အေရှားပစိဖိတ်ဒီသနာဌာနက2021ခုနှစ်အတွက်ရှော်ရန်စတိုင်ဂျာနယ်လစ်ဇင်အဝေါ့ဒ်ကိုမြန်မာသတင်းသမားဦးစွေဝင်းကိုချီးမြှင့်တဲ့အကြောင်းအင်္ဂါနေ့မှာကြေညာလိုက်ပါတယ်။စုံစမ်းဖော်ထုတ်တဲ့သတင်းရေးသားသူနဲ့လူခွေကာကွယ်မြင့်တင်သူအဖြစ်လူသိများတဲ့ဦးစွေဝင်းဟာမြန်မာနောက်သတင်းဌာနကိုတွဲဖက်တည်ထောင်သူနဲ့အက်ဒီတာချုပ်အဖြစ်တာဝန်ယူထားပြီးတော့မြန်မာနိုင်ငံတွင်းကလူမှုဘဝအခြေအနေတွေကိုစုံစမ်းဖော်ထုတ်ရေးသားနေသူလည်းဖြစ်ပါတယ်။ဒီလိုလူမှုဘဝအခြေအနေတွေကိုမြန်မာအင်္ဂလိပ်နှစ်ဘာသာနဲ့ရေးသားဖော်ပြနေတာပါ။၂၀၂ခုနှစ်ကစလို့နှစ်စဉ်ပေးအပ်လာတဲ့ Shoren Stein Journalism Award ကတော့စုချင်းငွေကဒေါ်လာ100,000ဖြစ်ပြီးတော့အာရှဒေသအတွင်းမှာရိုက်ခဲ့တဲ့အတင်းဆောင်မခံတဲ့ကိစ္စတွေအရေးကိစ္စတွေမှာထူးထူးချွတ်ချွတ်ဖော်ထုတ်ပြီးတော့တင်ပြနိုင်တဲ့သတင်းတောက်ကိုရွေးချယ်ချီးမြှင့်တာဖြစ်ပါတယ်။ဦးစွေဝင်းဟာ2019ခုနှစ်တုန်းကလေအာရှတိုက်ရဲ့နိုဘယ်ငြိမ်းချမ်းဆုလို့တင်စားခေါ်ကြတဲ့ Raymond Magsaysay ဆုကိုချီးမြှင့်ခံထားသူလည်းဖြစ်ပါတယ်။မိခင်သမားဂျိုးဘိုင်ဒန်ဟာကွန်ဂရက်စ်လွှတ်တော်နှစ်ရက်ရှိမှောင်မှာမင်းညာတော်ကမေကွန်ပြောခဲ့ပါတယ်။ကမ္ဘာနိုင်ငံတွေရဲ့ပုံမှန်ထိထွေးဆက်ဆံပြီးတော့ကမ္ဘာစင်မြင့်ထက်ကအမေရိကန်ရဲ့ဦးဆောင်မှုအခန်းကဏ္ဍကိုပြန်လည်ရယူသွားမယ်ဆိုတဲ့သူ့ရဲ့ရည်မှန်းချက်နဲ့ပတ်သက်ပြီးတော့ပြောသွားခဲ့တာပါ။ဂျိုးဘိုင်ဒန်သမားအဖြစ်တာဝန်ယူပြီးတော့မကြခင်မှာပဲမြန်မာနိုင်ငံမှာဆရာလာသိမ်းမှုပေါ်ပေါက်ခဲ့တာကြောင့်မြန်မာအရေးဟာအမေရိကန်အစိုးရတည်းရဲ့နိုင်ငံခြားရေးမူဝါဒဆိုင်ရာစမ်းသပ်မှုတစ်ခုဖြစ်လာတယ်ဆိုပြီးတော့လေ့လာသူတွေကပြောဆိုနေကြပါတယ်။စစ်တပ်ခေါင်းဆောင်တွေပေါ်မှာပြစ်မှတ်ထားရေးရမှုတွေချမှတ်ထားတဲ့အတွက်လည်းဒီမိန်ကွန်းမှာအမေရိကန်ဆိုရရဲ့သဘောထားတွေကိုထပ်ပြီးတော့အတိအပြုပြောဆိုတာရှိမယ်ဆိုပြီးတော့မိန်ကွန်းမတိုင်ခင်မှာသုံးသပ်မှုတွေရှိနေရပါမြန်မာနိုင်ငံမှာဆန္ဒပြပွဲတွေပေါ်မှာအကြမ်းဖက်နေနေနေရာတွေကိုတုံ့ပြန်တဲ့အနေနဲ့ဆေးရုံချွေးကောင်စီပိုင်နဲ့ရည်နံတဲ့သဘာဝတန်ခွေ24ဆွဲရင်ကုမ္ပဏီတွေရဲ့ဝင်ငွေကိုပိတ်ဆို့ရတဲ့အပါအဝင်ရေးရမှုတွေထပ်ပြီးတော့ပြဋ္ဌာန်းဖို့ပါတီကြီးနှစ်ရလုံးကအထက်လွှတ်တော်အမတ်တစုကအမေရိကန်ဆိုရကိုတိုက်တွန်းလိုက်ပါတယ်ဒီမိုကရက်အထက်လွှတ်တော်အမတ် Jeff Merkley, Republican အထက်လွှတ်တော်အမတ် Marco Rubio နဲ့တခြားလွှတ်တော်အမတ်၄ယောက်ကနိုင်ငံခြားရေးဝန်ကြီး Anthony Blinken နဲ့ဗဏ္ဍာရေးဝန်ကြီး Janet Yellen တို့စီကိုစာပို့ပြီးတော့ဆုပ်ချုပ်ရေးကောင်စီကိုအရေးယူဖို့တိုက်တွန်းထားတာပါ။မြန်မာရေနံနဲ့သဘာဝတန်ခွေလုပ်ငန်းအတွက် American ပြည်အောင်စု Chevron ဆွမ်းအင်ကုမ္ပဏီဒါမှမဟုတ်လေ MOGE တို့ကနေပြီးတော့ငွေကြေးတွေထည့်ဝင်နေတာမျိုးအပါအဝင်ပြင်ပထားပြီးတော့အရေးယူခံထားရတဲ့စစ်တပ်ခေါင်းဆောင်တွေအတွက်အမြတ်ဆုံးရစီမဲ့ငွေကြေးပံ့ပိုးမှုမျိုးတွေကိုရက်ဆိုင်ဖို့အထက်လွှတ်တော်အမတ်တွေကတောင်းဆိုနေရပါ။ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်ထဲမှာမြန်မာစစ်တပ်နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကြားမှာတိုက်ပွဲတွေဆက်ဖြစ်နေတာကြောင့်ထိုင်းနိုင်ငံဘက်ခြမ်းကျေးရွာတွေကရာနဲ့ချီရဲဒေသခံတွေထွက်ပြေးတင်းရှောင်နေရပါတယ်။စစ်ကောင်စီတပ်တွေရဲ့အင်အားသုံးဖြိုခွဲမှုတွေရှိနေတဲ့အခြေအနေမြန်မာနိုင်ငံတော်မှာတော့ဆရာနာရှင်ကြားဆိုရင်ဆန္ဒပြပွဲတွေမြို့အလိုက်ပုံစံမျိုးစုံနဲ့ဆက်ရှိနေပါတယ်။မန္တလေးမြို့မှာចောင်းသားစုပေါင်းတပိတ်ကိုစစ်ကောင်စီတပ်တွေကအင်အားသုံးဖြိုခွဲခဲ့တာကြောင့်ចောင်းသားတချို့ဖမ်းဆီးခံခဲ့ရပါတယ်တော်စမောင်ယူရီနဲ့ဆက်သွယ်မြင်ရဆွနုကင်ပြူတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ထူထောင်ရေးလူလာတဲ့ဆက်အနာသိန်းကိုဆက်အနာသိန်းတော်ကိုစန့်ကျင်ကောက်ွက်တဲ့လူမှုအနေနဲ့နိုင်ငံတကာဖိအားကိုဘလောက်အထိမျှော်လင့်လို့ရကြလဲဘလောက်အထိအားကိုအားထားပြုသင့်တယ်လို့တော်စမောင်တို့လူသားညီညီအစိုးရအနေနဲ့ပြောချင်ပါတယ်ခင်ဗျာအဓိကတော့ဒီပကအားဆိုတာဒီမင်းကလှုပ်ရှားဆောင်ရွက်မှုမရှိဘဲနဲ့ထောက်ခံမှုထိုက်တန်နေပေါ့နော်ထောက်ခံမှုရရှိလာမှာမဟုတ်ပါဘူးအဲ့တော့ဘယ်လှုပ်ရှားမှုကိုပဲကြည့်ကြည့်ကျမတို့ကနိုင်ငံတစ်ခုဒါမှမဟုတ်နိုင်ငံရေးစနစ်တစ်ခုဒါမှမဟုတ်လို့ရှိလို့ရှိရင်လည်းတော်လိုင်းတစ်ခုဝေးဖွားဖို့ဆိုတာဒီမင်းကပဲစကြရတာဖြစ်ပါတယ်အထူးအဖြစ်ဒီမင်းလို့ပြောရင်ခုနပြောတဲ့ပြည်သူလူထုရဲ့နိုင်ငံရေးအင်အားစုတွေရဲ့ဒါဟန်ချက်ညီပြီးတော့ငါတို့ကတော့ဒီလုံးမှဖြစ်တော့ဘူးဒီလိုတုံ့ပြန်မှရတော့ငါတို့တိုင်းပြည်ရဲ့အခြေအနေကကြမှာဟာငါတို့ကိုယ်တိုင်ပါဝင်မှအတုံးပြန်မှရအောင်လို့ဆိုရဲစုံချက်တစ်ခုပါတော့ဒီစုံချက်ကအရင်ကိုအရေးကြီးပါတယ်ဒါပြည်ဝင်းရဲ့စုံချက်ပေါ့နော်ပြည်ဝင်းမှာပြည်သူလူထုရဲ့နိုင်ငံအင်အားစုတွေရဲ့တက်ကြွလှုပ်ရှားတဲ့သူတွေရဲ့အရှိန်ဖြစ်ပေါ့နော်ပေါင်းစုံပြီးတော့ဒီအခြေအနေကိုတော့ငါတို့ဒီလိုတုံ့ပြန်မှရအောင်လို့ဒါငင်ခံနေရမယ့်အခြေအနေမဟုတ်တော့ဘူးဆိုတဲ့အနေအထားမျိုးကတော့စုံချက်ဖြစ်ခဲ့တာပေါ့နော်ဒီကောက်တော့ကျွန်တော်ခံရတယ်နှုတ်တော်ပူစလေရဲ့တက်ကြွလှုပ်ရှားတဲ့သူတွေရဲ့သာမန်နိုင်ငံသူနိုင်ငံသားတွေရောဟောပေါင်းစုံကနိုင်ငံသားတစ်ဦးချင်းစီရဲ့နော်ဒီလူတွေနိုင်ငံရေးအာဏာပေါ့ဒီအပေါ်မှာလက်မခံနိုင်မှုကြီးอ่ะ
အရန်ကိုအရေးကြီးပါတယ်။ဒါကြောင့်သာနိုင်ငံတကာကလည်းအတန်ရှင်းယူပြီးရဲ့အကြတော့အပို့ပြီးတော့ဒီမြန်မာနိုင်ငံရဲ့ issue ကိုအာရုံစိုက်လာတယ်ဖြေရှင်းရမယ်လို့သာဖြစ်လာတယ်လို့ဒီမှာကြည့်ကြတာဖြစ်တယ်။ဆိုတော့ဘလောက်ထိဒီခုနအကိုမေးသွားတဲ့မိကုန်မှာပါတယ်။နောက်နိုင်ငံတကာကိုဘလောက်ညှော်လင့်လို့ရမလဲဆိုရင်နိုင်ငံတကာကိုကျမတို့စူးစမ်းအားထုတ်ရင်အားထုတ်မှုရှိသလောက်ညှော်လင့်လို့ရတယ်။ကျမတို့ပြည်တွင်းကသက်ဆိုင်တဲ့သူတွေကျမတို့ကိုယ်တိုင်ပေါ့နော်စူးစမ်းအားထုတ်မှုမရှိဘဲနဲ့တော့ဘသူစီကအကိုအညီထောက်ခံမှုအားပေးမှုမှာကျမတို့ပြောလို့မရပါဘူး။အခုရနေတဲ့အားပေးမှုတွေထောက်ခံမှုတွေရည်တည်မှုတွေဟာကျမတို့ပြည်တွင်းကအလားနိုင်ငံရေးရထော်ရှိတဲ့သူတွေနိုင်ငံသားဦးကြီးစီရဲ့စူးစမ်းအားထုတ်မှုတွေမတရားမှုနဲ့အာဏာသိမ်းစစ်ကောင်စီနောက်ပြီးတော့အာဏာရှင်စနစ်ကိုလက်မခံလို့တဲ့တော့ပြန်လို့ရစ조사အထုတ်မှုတွေကတာလည်းအခုကကျမတို့နိုင်ငံတကာနဲ့ကမ္ဘာအတိုင်းအတာရဲ့ဖောက်ခံမှုကိုအကျိုးကြီးရရှိနိုင်တဲ့အချင်းချင်းကိုဖြစ်ပေါ်စေမှာဖြစ်ပါတယ်။ဆိုတော့ကျမတို့ဒီပြောရမယ်ဆိုရင်ဒီဘက်ကဘလောက်မျှော်လင့်နိုင်တယ်လဲဆိုရင်ကျမတို့ဘလောက်조사အထုတ်နိုင်တယ်လဲ조사အထုတ်နိုင်တယ်လို့ကျမတို့ကမ္ဘာအတိုင်းအတာနဲ့ဒီဘက်ကအားပေးထောက်ခံမှုကိုပြောပြနေကြပါတယ်။နိုင်ငံတကာရဲ့ဒီထိရောက်တဲ့ဝင်ရောက်ဆွေးဖက်မှုရှိမလာဘူးဆိုရင်မြန်မာလူထုအနေနဲ့စေအနာရှင်ကိုဘလောက်အထိဆက်ပြီးတော့များတောင့်ခံပြီးတော့စန့်ကျင်နေနိုင်အောင်မှာပါလေလောစင်မောင်ကြီးဒီတိုက်ပွဲကတော့ပြောရမယ်ဆိုရင်ဒီအခင်းချင်းကပေါ့ကျွန်မတို့ဘသူနဲ့မှတိုင်မင်မထားဘဲနဲ့ဆွေးနွေးမထားဘဲနဲ့စုံချက်တစ်ခုကိုရောက်ရှိနေတဲ့အနေအထားလို့ပြောလို့ရတယ်နားလည်မှုပေါ့နော်ကျွန်တော်တို့နိုင်ငံရေးကနားလည်မှုခံစားမှုဘာဖြစ်လို့လဲဆိုတဲ့ခါကျတော့ကျွန်မတို့ဘယ်တော့မှနိုင်ငံရေးမှာဟာလာအစိတ်ဝင်စားမပါဘူးကိုထင်ထားရတဲ့မျိုးဆက်တွေကိုယ်တိုင်ကဘာပဲပြောပြောတော့ဥဆောင်ပြီးတော့ပါဝင်လာကြတဲ့အခင်းချင်းတစ်ခုဖြစ်ပါတယ်ဆိုတော့ဒါကဘာကိုပြောချင်လဲဆိုတော့ကျမတို့တွေလာအခုအနေထားပါလဲဆိုတော့ဘသူကမှနိုင်ငံရေးမှာစီနီယာဂျူနီယာမရှိတော့အားလုံးဟာအခုเนาะဟိုဟိုးလုံးကမျိုးဆက်တွေကနေစလို့အခုနောက်ဆုံးမျိုးဆက်ဂျန်နရေးရှင်းတွေအထိကျမတို့အတိုင်းပြည်ပေါ်မှာအာဏာရှင်ချေမချနိုင်ရေးအတွက်လုပ်ကိုလုံးမှဖြစ်တော့ဒီလိုဝဲဟာဒီလိုဝဲမှာမှငါတို့အနိုင်မတိုက်နိုင်လို့ရှိနေအတလုံးနောက်မျိုးဆက်တွေဒီညှော်လင့်စရာမရှိတော့ဘူးဆိုတော့ဒါခံယူချက်မျိုးအမြင်မျိုးအမြော်အမြင်မျိုးနဲ့တော့ဒီတိုက်ပွဲကိုတိုက်နေကြတာဖြစ်တယ်။ဒါကြောင့်မနိုင်နိုင်အောင်လို့တိုက်ကြမှာဖြစ်တယ်။ဒီပွဲဟာကျမတို့တည်ရပွဲမဟုတ်ဘူး။တည်ရပွဲမဟုတ်ဘူး။ဒီပွဲကကျမတို့အနိုင်သာတော့အနိုင်ဆိုတဲ့နေရာမှာဒီမိုကရေစီနဲ့အမှုခွင့်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုပြည်ထောင်ရေးအတွက်ပေါ့နော်။ဒီဂျီမန်ချက်ပန်းနိုင်ကိုအကြောက်သွားမဲ့အနိုင်မျိုးပါကျတော့ဒီအခင်းချင်းကိုမထူထောင်နိုင်ဘူးဆိုလို့ရှိရင်ကျမတို့တသက်လုံးနောက်ပင်မျိုးဆက်မှပြန်လာနိုင်တော့မယ့်အနေထားမဟုတ်ဘူး။ဒါဟာအခွင့်အရေးတရဖြစ်တယ်။နောက်ဆုံးအခွင့်အရေးတရဖြစ်တယ်။ဒါကြောင့်မို့လို့ရှိသမျှအားပုံခွန်ဆိုင်မလျှော်သောဆွဲလုံးလားနဲ့ဒါသွားကြမယ်ဆိုတာကျမတို့တွေ့ကြည့်ရဲ့စကားပြောကြည့်ရဲ့အဖွဲ့အစည်းတိုင်းလူငယ်တိုင်းတာမန်နိုင်ငံသားတွေရဲ့စိတ်ထဲမှာအစိတ်ကထိန်းထောင်နေတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီတိုက်ပွဲဟာကျမတို့ကနိုင်မှာပါ။အနိုင်ကိုတိုက်ကြမယ့်တိုက်ပွဲဖြစ်ပါတယ်လို့ကျမပြောချင်တယ်။ဟုတ်ကဲ့ပါ။ဆူကြပါစို့ဗျာ။ဟလာဒီကုလသမဂ္ဂပဲဖြစ်ဖြစ်ဟလာအာဆီယံပဲဖြစ်ဖြစ်စသဖြင့်ဟလာနိုင်ငံတကာကနေပြီးတော့တခြားနိုင်ငံတစ်ခုခုကပဲဖြစ်ဖြစ်တဖွဲ့ဖွဲ့ကပဲဖြစ်ဖြစ်ဟလာစစ်ကောင်စီနဲ့ဟလာ CRPH အကြမ်းမှာ NUG အကြမ်းမှာစကားပြောဖို့ဂျားဝင်ညှိနှိုင်းပြီးဆိုကြပါစို့နော်ဆိုတော့ NUG အနေနဲ့စစ်ကောင်စီနဲ့စပြီးတော့စကားပြောဖို့အစ်စ်အတွေ့တင်ကြိုတတ်မှတ်ချက်တခုခုဥမာဒါရမှဒီချက်ရမှဒီချက်ကလိုက်ဒီချက်ကိုလိုက်လျောမှဆိုတာဟာမျိုးထားပြီးတော့မှစကားပြောမှလားဒါမှမဟုတ်ရင်ဘာတင်ကြိုတတ်မှတ်ချက်မှမထားဘဲနဲ့စကားပြောမှလားပြောမဲ့ဆိုတဲ့အစီအစဉ်မျိုးရောရှိပါသလားတော့စင်ပါဟုတ်ကဲ့အဒီမေးခွန်းကအရန်ကောင်းတဲ့မေးခွန်းပါဆိုတော့ကျမတို့စတင်ပြီးတော့ပေါ့နော်အာနာသိန်းနဲ့ February လ1ရက်နေ့တုန်းကဆိုလို့ရှိရင်တော့ပုံသဏ္ဍာန်မျိုးနဲ့ဖြစ်လေအဲ့ဒီချိန်တော့ dialogue က32မျိုးဒါပေမဲ့အခု2လကျော်3လနီးပါးကြာလာပြီးတဲ့ကာလစစ်ကောင်စီကအင်မတန်မှသွေးဆွန်သွားပြီးပြည်သူလူထုရဲ့အသက်တွေအများကြီးပေးခဲ့ရတယ်။ဖန်စီထိန်ထိန်ခံထားရတဲ့လော်ပေါင်းစုံကနိုင်ငံကောင်းဆောင်တွေအပါအဝင်ပေါ့နော်။တာမန်အရက်သူအရက်သားနိုင်ငံလူနိုင်ငံသားမျိုးစုံနှိမ့်ပတ်နှိမ့်ဆက်ခံရတဲ့ဖန်စီထိန်ထိန်ခံရတဲ့အခြေအနေဖြစ်သွားတယ်။ဒီအချိန်ဒီမှာကျမတို့ကဘာတီချိုသတ်မှတ်စည်းကမ်းမှမပါပဲတွေ့ဆုံဆွေးနွေးဖို့ဆိုတာတော့အမတန်နိုင်ငံရေးအရအမိုင်မဲလုံးရကြတယ်မဖြစ်သင့်ဆိုတော့ကျမတို့ကတစ်ချက်ဖန်စီချင်းသိမ်းခံထားရတဲ့ခေါင်းဆောင်တွေပေါ့ဖန်စုကြည်နဲ့တမရာကြီးဦးဝင်းမြင့်တို့အပါအဝင်တာမန်အရက်သားပေါ့နော်ဟိုတက်ကြွလှုပ်ရှားတဲ့သူတွေအစုံအားလုံးကိုနှုတ်ပေးရမယ်နှုတ်ပေးရမယ်ပြီးလို့ရှိရင်နောက်တစ်ချက်ကဒီစစ်ကောင်းဆောင်တွေအခုဒါအင်မတန်ပြည်သူတို့အခုကျမတို့စကားပြောနေတဲ့အချိန်မှာကိုပဲရန်ကုန်မြို့လိုနေရာမျိုးတွေမှာတခြားဒေသတွေမှာ
နော်လူလူကို threat attack ဖြစ်နေတယ်ရင်းမင်းနေနေအောင်ကြောက်ကြောက်နေအောင်နော်ချင်းချောက်ပဲနှိမ့်ပတ်နှိမ့်ဆက်တယ်နော်ပြည်သူလူထုရဲ့ပစ္စည်းတွေကိုလုမယ်အဲဒီလိုနေထားမျိုးတွေပေါ့နော်ဆိုတော့လုံနေတဲ့အချင်းချင်းတွေနောက်ပြီးလူမျိုးတတ်တယ်နှိမ့်ပတ်နှိမ့်ဆက်တယ်အခုနှိမ့်ပတ်နှိမ့်ဆက်တဲ့ပုံတွေဖန်စီခင်းနေခံရတဲ့သူတွေဆိုလည်းဘယ်လောက်နှိမ့်ပတ်နှိမ့်ဆက်ခံရတယ်လဲဆိုတာပုံတွေနဲ့ထုတ်ပြတယ်စသဖြင့်ကြုံပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအရလာအကြမ်းဖက်မှုတွေရှိဆိုတော့ဒီအကြမ်းဖက်မှုတွေကဘယ်ကလာတာလဲဆိုလို့ရှိရင် structural violence လို့ပြောတယ်ဖွဲ့စည်းပုံမှာရောမြန်မာနိုင်ငံရေးဥဆောင်မှုအခမ်းအနားမှာတက်မတော်ကပါဝင်ရမယ်ဆိုတဲ့ concept အဲ့ဒီအခြေခံကြီးပေါ်က structural violence ကိုဖြစ်စေတယ်လို့ကျမတို့ယူဆတယ်အဲ့ဒီ structural violence ဒီ physical violence เนาะနောက်ပြီးတော့ဒီစိတ်ပိုင်းဆိုင်ရာ psychological violence ကိုဖြစ်စေတဲ့ structural violence ကိုမပြင်းဘဲနဲ့ကျမတို့စကားပြောဖို့ဖြစ်နိုင်တာဒါတွေကိုသဘောတူဖို့ကျမတို့လိုပါတယ်အဲ့တော့တိကျက်ကပြောရမယ်ဆိုလို့ရှိရင်တော့ fancy ထိန်းသိမ်းထားတဲ့သူတွေလွှတ်ရမယ်ပြီးလို့ရှိရင်ဒီခုနဖြစ်ပေါ်ခဲ့တဲ့ crime against humanity လို့ကျမတို့ပြောလို့ရတယ်လူသားမျိုးနွယ်ပေါ်မှာကျူးလွန်ခဲ့တဲ့ဖြစ်မှုတွေအတွက်တာဝန်ယူမှုတာဝန်ခံမှုရှိရမယ်ဒီကောင်းဆောင်တွေကတာဝန်ယူမှုတာဝန်ခံမှုရှိပါတယ်ဆိုတဲ့အကြောင်းကိုသိကြစေပြီးတော့မှကျမတို့ကစကားပြောလို့ရပါလိမ့်မယ်မဟုတ်လို့ရှိရင်တော့ဒီတိုင်းပြောဖို့လို့ကျမတို့မဖြစ်နိုင်ပါဘူးဒါဆိုရင် impunity ရသွားမယ်ဒီတစ်ခေါက်တော့ကျမတို့က impunity ထပ်ပေးလို့ရှိရင်နောက်တစ်သက်လုံးမျိုးဆက်တိုင်းပြင်လို့ခွင့်ရသွားမယ်အလေးကြီးကိုကျမတို့ဖြောင်းမှရမယ်မင်းကြီးမတဲ့ viewers တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်ရှင်။ဗြိတိန်အမျိုးသားကျန်းမာရေးဝန်ဆောင်မှုလုပ်ငန်း NHS စနစ်ထဲမှာရှိတဲ့ဆေးရုံ6ရုံမှာတကူရည်သုံးအကာအကွယ်ဝတ်စုံ PPE တွေကိုအရေးကြိုးပုံစံပြောင်းပြီးပြန်သုံးလို့ရအောင်လုပ်နေပါတယ်။ဒီနည်းဟာပတ်ဝန်းကျင်ထိခိုက်မှုကိုဖြေရှင်းတဲ့နည်းတစ်ခုဖြစ်တယ်လို့ Tamay Compassion Group ကMatthew Rapson ကပြောပါတယ်။ We have a number of trusts. NHS ဆေးရုံတချို့မှာကျွန်တော်တို့ဆက်တွေကိုသုံးနေကြပြီးတော့အဓိကကတော့ကာယယောဂကာလအတွင်းအသုံးများလာတဲ့ plastic တွေနှာခေါင်းဆီးတွေကိုဖျက်ဆီးဖို့ပါလို့ပြောသွားတာပါ။ရှေ့တန်းကဆေးဝင်တန်းတွေကိုအဓိကကာဝယ်ပေးနေတဲ့နှာခေါင်းဆီးတွေ၊ဝတ်စုံတွေနဲ့လိုက်ကာတွေဟာတန်နဲ့ချီတဲ့အမိုက်တွေဖြစ်လာပါဗျ။အမိုက်ပေါ်မှာစွန့်ပစ်တာမီးရှို့တာမျိုးမလုပ်ဘဲဝေလနယ်ကဒီကုမ္ပဏီကတော့အဲ့ဒီပစ္စည်းတွေကိုတနိုင်ကြာအပူနဲ့အရေကြိုလိုက်ပြီး20ကီလိုဂရမ်အလေးချိန်ရှိတဲ့ပြန်သုံးလို့ရတဲ့ plastic block တုံးလေးတွေကိုထုတ်လုပ်တာပါဗြိတိန်ကအစွန်ပြအမိုက်ကိစ္စဟာ PPE ကိစ္စတစ်ခုတည်းမဟုတ်ဘူးလို့ Environmental Services Association အဖွဲ့က Stephen Freeland ကပြောပါတယ် There has been an increase in PPE that we're all well aware about PPE တုံးတာတိုးလာတာကျွန်တော်တို့သတိထားမိတဲ့ကိစ္စပါဒါပေမဲ့လည်းစွန့်ပြပစ္စည်းစီမံမှုစနစ်ကဖြည့်ရှင်းနိုင်ပါတယ်ဒီစနစ်ကကောင်းကောင်းဖြည့်ရှင်းနိုင်တာပါတနှစ်အတွင်းဗြိတိန်တနင်္ဂနွေထွက်တဲ့အမိုက်တွေကိုနှိုင်းရှင်ရင်ကျွန်တော်တို့ပြောနေတာဘာမှမဟုတ်ပါဘူးအစိုးရအချက်အလက်တွေအရတနှစ်ကိုဗြိတိန်မှာစွန့်ပစ်အမိုက်တန်းချိန်တန်း220ထွက်ရှိတာဖြစ်ပြီးတော့ PPE အမိုက်ကအစိပ်ပိုင်းတိတိလေးပဲရှိတာပါဒါမဲ့ Compassion Group ကထုတ်လုပ်လိုက်တဲ့ plastic block တုံးတွေကိုတော့ကျောင်းထိုင်ကုန်းတွေပစ္စည်းသစ်တာတွေလောက်ဖို့သုံးပါတယ် NHS ဆေးရုံနောက်ထပ်71ရုံမှာလည်းအခုလို PPE တွေကိုအရေးကြိုးပုံစံပြောင်းပြီးပြန်သုံးလို့ရစီမဲ့ဆက်တွေကိုတက်ဆင်သွားမှာပါခင်ဗျာအခုဆက်ပြီးတော့နောက်ဆုံးရငွေလင်းနှုန်းရွှေစီနဲ့စက်သုံးစီစီနှုန်းတွေကိုပြောပြပေးကြပါမယ်ဧပြီလ28ရက်နေ့နောက်ဆုံးရဗဟိုဘဏ်ငွေလင်းနှုန်းဟာ American Dollar ကိုမြန်မာကျပ်ငွေ1552ကျပ်ဖြစ်ပါတယ်ရန်ကုန်မြို့ပြည်ပငွေလဲကောင်တိုင်မှာတော့မဏိကညနေခင်းမှာဒေါ်လာကို1525ကျပ်ကနေ1530ကျပ်စီထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းစည်းကဒေါ်လာကိုမြန်မာကျပ်ငွေ1540ကျပ်ကနေ1550ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို143,500ကျပ်ရှိပါတယ်။စက်သုံးစီဈေးတွေကတော့ Octane 90 200 liter ကို920ကျပ်နဲ့ Octane 95 100 liter ကို1005ကျပ်စီဖြစ်ပါတယ်။ဒီဈေးတစ်လီတာကတော့920ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်။မင်းကြီးမတော် VOA စင်တွေကတော့ဒါလောက်ပါပဲရှင်။မင်းကြီးမတော် VOA American တရဲ့တင်ဆက်မှုတွေကိုညွှန်ပြတဲ့ကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်ကမင်းကြီးမစာမျက်နှာဖြစ်တဲ့မင်းကြီးမ TV စာမျက်နှာနဲ့မင်းကြီးမ Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်။မင်းကြီးမတော် VOA စင်တွေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့တစ်နေ့ဖြစ်ကြပါစေရှင်။